တယ်ငါကအိမ်တော်ရင်ဖောက်ပြန်တယ်ဘာဖြစ်လဲနင်ပြောသလိုကျွန်းနဲ့ဖောက်ပြန်တယ်ဘာဖြစ်လဲတကယ်တော့နင်ကမှအဲ့ဒီကျွန်းလောက်တော့ငါအတွက်ရင်ခုန်ကြမကောင်းဟုတ်တယ်ငါဝေကျွန်းတယောက်လို့အဆက်ဆံခံရတာလွဲလို့နင်ပြန်ငါဘာရင်းရခဲ့ဘူးလေဟမ်ဘာရင်းငါရခဲ့ဘူးလေအေးခုနင်ပြန်မရခဲ့ဘူးလေအကျဉ်းသားတွေဂီယူဆိုင်မှုတွေယူရမှုတွေအားလုံးငါခုရင်းပြန်ငါပြရနေပြီမကြနဲ့အေးဒီတော့ငါချက်ဖို့လေမကြနဲ့မကြနဲ့ပါမကြနဲ့လို့မရဘူးတယူနေတိတ်ကတာနားတော့စမ်းအေးနင်တိတ်မိုးနဲ့အဲ့ဒီကျွန်းမောင်းလေငါတိတ်ချစ်တာသူနဲ့လည်းငါဘော်ရရှိစက်ပါနင်စီမှာကျွန်းတကောင်လို့တက်ပြီးငါအတိုက်ရှင်မစိတ်ကူမရှိတော့နင်